မင်္ဂလာနဲ့ခင်ပါရှင်မဇီမာတက် VOA စီစဉ်စတင်ပါပြီမဇီမာတက် VOA စီစဉ်တွေကို Washington DC မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်မေကန်ပြည်အောင်စုမှာ COVID-19 ရောဂါကူးစက်မှုအရေးပေါ်အခြေအနေတွေကြောင့်မဇီမာတက် VOA ရုပ်သံစီစဉ်တွေကိုယာယီပုံစံပြောင်းပြီးတော့ထုတ်လည်ပေးနေတာဖြစ်ပါတယ်ရှင်မက်တာလို့နာမည်ပြောင်းထားတဲ့ Facebook ကုမ္ပဏီအနေနဲ့မြန်မာစစ်တပ်ပိုင်စီးပွားရေးလုပ်ငန်းအားလုံးကိုပိတ်ပင်အရေးယူမှုတိုးမြှင့်လိုက်ပါတယ်။မြန်မာနိုင်ငံမှာလူသုံးများတဲ့ Facebook လူမှုကွန်ရက်ကုမ္ပဏီအနေနဲ့ဆက်အနာသိမ်းခဲ့တဲ့ February လတည်းကစစ်တပ်ပိုင်လုပ်ငန်းကြော်ငြာတွေကိုတားမြစ်ခဲ့တာကနေအခုတော့သူတို့ရဲ့ Facebook စာမျက်နှာတွေကိုပါဒီဇင်ဘာလ10ရက်နေ့မှာစပြီးတော့ဖယ်ရှားသွားမယ်လို့ကြေညာလိုက်တာပါ။မြန်မာဘာသာနဲ့ပါထုတ်ပြန်ခဲ့တဲ့ဒီကုမ္ပဏီကြေညာချက်ထဲမှာအခုလိုနောက်ဆက်တွဲအရေးယူရတာကမြန်မာစစ်တပ်ရဲ့အကြမ်းဖက်လူခွေချိုးဖောက်မှုတွေစက်တိုက်ကျူးလွန်နေရတွေကိုစစ်တပ်စီးပွားရေးလုပ်ငန်းတွေကငွေကြီးထောက်ပံ့ပေးနေတာကြောင့်ဆိုပြီးတော့ပြောဆိုထားပါတယ်။အခုလိုအရေးယူဖို့နိုင်ငံတကာအတိုင်းအဝန်းနဲ့ရဲဖက်လူမှုအဖွဲ့တွေရဲ့မှတ်တမ်းအထောက်အထားတွေကိုအခြေခံကိုးကားခဲ့တယ်ဆိုပြီးတော့ Meta Company Asia Pacific Data ပြည်သူရေးရာမူဝါဒဆိုင်ရာညွှန်ကြားရေးမှူး Raphael Frankfurt က Writer သတင်းထတာကိုပြောပါတယ်။ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာအချက်အလက်ရှာဖွေမစ်ရှင် IMM ရဲ့2019စီရင်ခံစာ Justice for Myanmar အဖွဲ့နဲ့ဘာမကဘယူကေတို့ရဲ့သူတည်တနာတွေ့ရှိချက်တွေအပြင်အရက်ဖက်အဖွဲ့တွေနဲ့ဆွေးနွေးခဲ့တဲ့အပေါ်မှာလည်းအခြေခံပြီးတော့လှုပ်ဆောင်ခဲ့တယ်လို့သူကပြောဆိုထားတာပါဒီလုပ်ငန်းတွေရဲ့ Facebook account နဲ့စာမျက်နှာပေါင်း100ကျော်ကိုဖြုတ်ချခဲ့ပြီလို့ပြောခဲ့ပါတယ်အခုလိုလှုပ်ဖို့တောင်းဆိုခဲ့တဲ့ပြည်တင်အခြေဆိုင်ဘာမကဘယူကေအခွဲ့ကလည်းကြိုဆိုရဲ့အကြောင်းဒီဇင်ဘာလ10ရက်နေ့မှာချက်ချင်းသတင်းထုတ်ပြန်ခဲ့ပါတယ်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကိုဆွဲဆိုထားတဲ့အမှုတွေတကအမှုသုံးမှုကိုထောက်နယ်လင်းနေကြခံစေဖို့စစ်ကောင်စီရဲ့အထူးတရားရုံးကဒီဇင်ဘာလ10ရက်နေ့မှာအမိန့်ချခဲ့ပါတယ်။အများပြည်သူတည်ငြိမ်အေးချမ်းမှုကိုပြပြောင်းအောင်လှုပ်ဆောင်မှုပုံမှန် 905 အမှုကိုအထောက်နယ်နှစ်နှစ်ချမှတ်ခဲ့ပြီးတော့တပားပင်နေဆိုင်ရာပုံမှန် 25 နှစ်ထောက်နယ်နှစ်နှစ်ပုံမှန် 30 ကာကြီးအတွက်ထောက်နယ်တစ်နှစ်တပောင်းနဲ့ကြခံစေဖို့မန္တလေးတိုင်းဥပိုလ်ထောင်အတွင်းမှာအထူးတရားရုံးကအမိန့်ချခဲ့ပါတယ်။ဒါကြောင့်ဆွဲချက်သုံးမှုအတွက်စုစုပေါင်း4နှစ်ထောက်နယ်ချမှတ်ခံရပါသည်ဖေဗရူလာ10ရက်နေ့စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်း NLG ပါတီကထုတ်ပြန်ခဲ့တဲ့ကြေညာချက်ကိုအကြောင်းပြုပြီးတော့ပါတီထိပ်ပိုင်းတာဝန်ရှိသူတွေအနေနဲ့ဒေါက်တာစောမြင့်မောင်ကိုပုံမှန် 905 ခါခွေနဲ့တရားစွဲဆိုခဲ့တာပါ2021 January လကကျုံမြို့ရိုးပင်းမှာပြုလုပ်ခဲ့တဲ့ COVID-19 ကာကွယ်ရေးဆိုင်ရာတဦးနဲ့တဦးအသိပေးတတိပေးမိသားစုစီမံချက် Version 3ဖွင့်ပွဲကိစ္စမှာလေသဘာဝဘင်းရဲ့ဥပဒေပုံမှန် 25 နှစ်ရောပုံမှန် 30 နှစ်မှာညှိစွန်းနေဆိုပြီးတော့တရားစွဲထားတာပါအခုချလိုက်တဲ့စီရင်ချက်နဲ့ပတ်သက်လို့ဒေါက်တာစောမြင့်မောင်ဘက်ကအယူခံမဝင်လို့ဝင်မဲ့လေမိသားစုသဘောထားအရပြန်လည်ဆွေးနွေးဖို့ရှိတာကြောင့်အထက်တရားရုံးအစစ်စစ်အယူခံဆက်တက်ဖို့ကိစ္စကိုမပြောနိုင်သေးဘူးလို့ရှင်တွေကဆိုပါတယ်အခုအမိန့်ချခဲ့တဲ့အမှုသုံးမှုဟာဒေါက်တာစောမြင့်မောင်ကိုဆွဲဆွထားတဲ့အမှုဆဲမှုတွေကပထမဆုံးစီရင်ချက်ချတဲ့အမှုတွေလည်းဖြစ်ပါတယ်ဒေါက်တာစောမြင့်မောင်ဟာအဂတိအမှု9မှုရွေးကောက်ပွဲကာလမလျော်ဩဇာသုံးပြီးတော့မဲလွဲသုံးစားလုပ်မှုဆိုတဲ့စွပ်စွဲချက်နဲ့အမှု2မှုအပါအဝင်9မှုကိုဆက်ပြီးတော့ကြားနိုင်ရင်ဆိုင်ရအောင်ပါဒီဇင်ဘာလ10ရက်နေ့မှာတော့ဒေါက်တာစောမြင့်မောင်နဲ့အတူမန္တလေးတိုင်းမြို့တော်ဝန်ဒေါက်တာရဲလွင်ကိုလည်းအများပြည်သူကြီးငြိမ်အကျဉ်းမှုပြပြအောင်လုံစော်လုံဆောင်မှုရာသတ္တကြီးပုံမှန် 905 ခါခွေအမှုနဲ့ထောက်နှက်နှစ်နှစ်ချမှတ်ခဲ့လို့သိရပါတယ်ရှင်ဒီဇင်ဘာလ10ရက်နေ့မနက်အစောပိုင်းတုန်းကမန္တလေးမှာဆက်နာသိမ်းမှုစန့်ကျင်ကြီးတဲ့ဆန္ဒပြဖို့ပြင်ဆင်နေတဲ့အချိန်မှာပဲစစ်ကောင်စီတပ်တွေကအင်စည်းကားတွေနဲ့တိုက်ပြီးတော့ဖမ်းဆီးခဲ့တဲ့အကြောင်းသတင်းမှာပါဝင်သူတယောက်ကဖေဝီကိုပြောပါတယ်ကားနဲ့တိုက်ပြီးတော့ဖမ်းခဲ့တဲ့အတွက်ဒဏ်ရာရသူတို့ရှိပြီးတော့ဆန္ဒပြဖို့ပြင်ဆင်နေတဲ့သူတို့လည်းဖမ်းဆီးခင်ရပါလေ။ရှေ့နေညနေပိုင်း6နာရီခွဲဝန်းကျင်လောက်မှာမန္တလေးမှာတံမုံတီးပြီးတော့ဆရာနာရှင်ကိုစန့်ကျင်တဲ့တပိတ်တစ်ခုပြုတ်လုခဲ့ပြီးတော့မကြခင်ပါပဲ။စစ်ကောင်စီတပ်တွေကည7နာရီဝန်းကျင်မှာအေဇင်းစစ်တာနဲ့ဖမ်းနာစီးရပြီးလုခဲ့တယ်ဆိုပြီးတော့ဒေသခံတယောက်ကပြောပါလေ။ဒီဇင်ဘာက9ရက်နေ့မှာရန်ကုန်မြို့ကြီးမြိုင်တိုင်းမှာအကြမ်းမဖက်ဆန္ဒပြနေသူတွေကိုစစ်ကောင်စီကကားနဲ့တိုက်ပြီးတော့ဖမ်းဆီးရာကြောင့်အပြင်းထန်ဒဏ်ရာရသူတွေနဲ့ဖမ်းဆီးခင်ရသူအများပြားရှိခဲ့ပေမဲ့လေရန်ကုန်မှာဆက်နာသိမ့်မှုစန့်ကျင်ရေးလက်တပြဆန္ဒပြပွဲတွေဆက်ရှိနေပါတယ်လုံးဝအုပ်ချုပ်ခွင့်မရစီရစာတမ်းတွေကိုကိုင်းဆောင်ပြီးတော့တက္ကသိုလ်ကျောင်းသားများသမဂ္ဂနဲ့ရန်ကုန်တပိတ်အဖွဲ့တွေပူးပေါင်းပြီးတော့ဒီဇင်ဘာလ10ရက်နေ့မှာလက်တပြတပိတ်ဆန္ဒပြခဲ့ကြပါလိမ့်။ဒီဇင်ဘာလ9ရက်နေ့ညကလည်းရန်ကုန်မြို့နေရာတော်တော်များများမှာဆရာနာရှင်စန့်ကျင်ရေးတမ်းမုန်တီလှုပ်ရှားမှုတွေဖြစ်ခဲ့ပါလိမ့်။
但蒙迪家也比马威斯高级的对家大门庙内嘛，已经是比较露出效果，潘西斯这样没有露出来了。对大家对家表白的，干嘛又庙内嘛来压歪嘛？但蒙迪比较善良点来讲，西高级的对家男女的嘛也他的英姿佳丽，蛮那个土块给他庙内洗白的。现在那对母三姐善良表母那个西高级的对家，正发票块母的心里边边嘞。现在对母谁家叫来比的提，也得别善良表母的呢，压歪但蒙迪善良表阿瑞在心里在表白的先。